do a hotel tour. Hotel tour ဆိုပြပါမယ်။ခုကတော့နေပြီးတော့ Hotel Max မှာပဲဖြစ်ပါတယ်။ဒါကတော့ရေချိုးခန်းပေါ့နော်။ဒီကနေလာဒီအခန်းနဲ့ရေချိုးခန်းနဲ့ဆက်ထားပြီးတော့ဒီဘက်မှာကမှန်တင်ကောင်တစ်ခုရှိရယ်။ဒီဘက်က toilet ဒီဘက်ကရေချိုးနေရပါ။ဒီကတော့အခန်းပဲဖြစ်ပါတယ်။ဒီကတော့စာပညာလို့ဖို့နေရပါတော့ဒါတော့ကျူရအိပ်ရမှာပါပြီးတော့အခန်းအပြင်ဘက်က view ကဒါပေါ့နော်ခုနလေးမှာကရေကူးကန်ရှိရယ် That's all ဘာမှတူတူချာချာရောမရှိပါအခုကကျူရဟိုတယ်ရောက်ခါကြပေါ့နော်ရောက်ခါကြဆိုတော့ဘယ်နှစ်နာရီလောက်ရှိပြီလဲနှစ်နာရီလောက်ရှိပြီမိုးအုံနေဆိုရေကူးရင်ကောင်းမလားစဉ်းစားနေရပေါ့နော်ညမှကူးခြင်းပဲမဲ့တကယ်လို့ညကိုကူးလိုက်တယ်ဆိုလို့ရှိရင်တေချာပေါ့ဟိုဖြစ်တော့ဖျားပါပေါ့နော်ဒီလိုညနေပါရေချိုးရအဲ့လိုမျိုးဆိုဖျားတတ်တော့နည်းနည်းစဉ်းစားနေရဒါပေမဲ့အတောင်းမဲပါလေကြောက်တယ်စဉ်းစားနေပါတယ်မနေ့ကမေးပြီးတော့ကုလိုက်ပါမယ်အခုကဟိုတယ်ကိုပတ်ပြီးတော့စပိန်စီလို့ရိုက်စပိန်စီမရရင်လည်းရှောက်တော့မှာဖြစ်ပါတယ်ဒီကoutfit ပေါ့နော်နေမူချိုးចောင်းသူလို့ဘာလို့ဖြစ်နေOkay, anyway, yeah, so well that way. The cute type you thought. So, thought about me. Guys, get ready with me to go on a date with my family. Who girl, nya ba bono. Nya ba gu. Nya ta cha mo lu de. Pyi Taw cha ma be phit pai. So, get ready lo wa me bono. Thama lo so ma khom ni swai ba me. Make ka ma lai no, ba lo lai so pyan phat pho lo de ma pa lo bono. Outfit ပဲဖြစ်ပါတယ်top ကဒီအရင် vlog တော့ဝယ်လာ top ရဲ့ပြီးတော့ this skirt လေးရဲ့ then look where my zebra let's go
လိမ့်နေတူ ရောက်ပါနဲ့ ကိတ်လေကိတ် အဲ့ကိတ်ကို ဝင်းကိတ်ပြာဝင်းကိတ်ရွှေဘုံဝင်းကိတ်ဥပဒေဆိုင်ကားနေနေစီ